Pilopina hadilo ya tawin na sura ten ti badala. Pilopina apin sura o ten tui pumawa. Pilopina kasidem ni mabi amyekani tira tina piapare. Atutapie Afrika late Amerikane asha ditari ma cece pepian saipio chavare. Pilopina ha carbohydrate ya adika yemi piapiro kabatua ma shire tampa mia sato lure tua adika sa sale piapare. Piro chenoruri amyeran sato nire takuse hale. Pilopina ni me pilop tarawa. Ini video maro pilopina ngu bulu saipio tolo chavare. ပါရီအတုံးဝင်လဲဆိုတာကိုပြောပြပေးပါမယ်ပြီးတော့တင်ကိုယ်တိုင်လဲပီလော့ပီနန်ကိုစိုက်ပျိုးပြီးပါရီထုတ်လုပ်နိုင်လဲဆိုတာကိုပြောပြပေးပါမယ်ပီလော့ပီနန်ရဲ့မျိုးရင်းကတော့အမေရိကတိုင်းကဖြစ်ပြီးတော့ပီလော့ပီနန်ခါးနဲ့အချိုဆိုပြီးတော့နှမျိုးကွဲနှမျိုးရှိပါတယ်ပီလော့ပီနန်မှာအချိုဓာတ်ပါဝင်မှုနဲ့ပြီးတော့ရိုးချက်ပြုတ်ပြီးတော့လဲစားတောက်နိုင်ပါတယ် ပြီးတော့ပီလော့ပီနန်ကိုမုတ်မျိုးစုံနဲ့ပြည့်လုံရောင်းချနိုင်တယ်လို့ပီလော့ပီနန်ကိုအလူကျော်လိုမျိုးကျွတ်ကျွတ်လေးချော်ပြီးတော့လဲစားတောက်နိုင်ပါတယ်ပြီးတော့အာဖရိကမှာဆိုရင်ပီလော့ပီနန်ကိုပီလော့ပီနန်ကိတ်တွေနဲ့ပီလော့ပီနန်မုတ်တွေကိုပုံစံမျိုးမျိုးနဲ့လဲထုတ်လုပ်ရောင်းချနေကြပါတယ်ပီလော့ပီနန်ဟာကာဘိုဟိုက်ဒရိတ်ကျဝပေးမယ်နဲ့ပရိုတင်းဓာတ်နဲ့ဗီတာမင်တက်တူးဓာတ်တွေ
ာတော့ပီလောပီနံကိုစိုက်ပြိုးနိုင်ပါတယ်ပီလောပီနံရဲ့အသုံးဝင်မှုများနံပါတ်၁ကတော့ပီနံမုတ်ကောမုတ်လို့လူပြများတဲ့ Tropical Scat လို့ခေါ်တဲ့ကောမုတ်ကိုပီလောပီနံနဲ့ပြုတ်ထားတာပဲဖြစ်ပါတယ်ကောမုတ်ဟာပီလောပီနံကိုကြိတ်ချေပြီးရေဆေးလိုက်တဲ့အခါမှာရရှိလာတဲ့ပီလောပီနံရဲ့ကစင်တက်ပဲဖြစ်ပါတယ်အဲ့ဒါကိုအချောက်လမ်းပြီးကြိတ်ချေလိုက်တဲ့အခါမှာကောမုတ်ကိုရရှိလာတာပဲဖြစ်ပါတယ်ကောမုတ်ကိုမုတ်လို့တဲ့နေရာတွေပေါမုတ်ဖုတ်တဲ့နေရာတွေနံပြရေးဆော့တွေပြုတ်လို့တဲ့အခါပြစ်လာဖို့အတွက်ကောမုတ်ကိုအသုံးပြုတာပဲဖြစ်ပါတယ်နံပါတ်2ကတော့အရက်ရမကတွေထုတ်လို့တာပါပီလောပီနံကိုအချင်းဖောက်ပြီးတော့ bio ethanol လို့ခေါ်တဲ့စမှုလုပ်ငန်းသုံးအရက်တွေကိုလည်းထုတ်လို့ကြပါတယ်ပီလောပီနံကိုအချင်းဖောက်ပြီးတော့ bio ethanol လို့ခေါ်တဲ့စမှုလုပ်ငန်းသုံးအရက်တွေကိုလည်းထုတ်လို့ကြပါတယ် bio ethanol ကိုတော့ဓာတုဗေဒလုပ်ငန်းတွေနဲ့အရက်တွေအဖြစ်ပြန်လဲအသုံးပြုကြတာပဲဖြစ်ပါတယ်နံပါတ်3ကတော့တိရစ္ဆာန်အစာပြည့်ပြန်လဲထုတ်လို့တာပါပီလောပီနံဟာကစီလက်မြင့်မာတဲ့အတွက်ကြောင့်ကြက်စာဝက်စာငါးစာစတဲ့တိရစ္ဆာန်အစာတွေထုတ်လို့တဲ့နေရာတွေမှာလည်းအသုံးပြုကြပါတယ်နံပါတ်4ကတော့ကျွန်တော်တို့နေ့စဉ်စားသုံးနေတဲ့အချိုမုတ်ပဲဖြစ်ပါတယ်ပီလောပီနံရဲ့ကစီဓာတ်ကိုအချိုဓာတ်အဖြစ်ပြောင်းလဲပြီးအချိုမုတ်အဖြစ်ပြန်လဲထုတ်လို့ပါတယ်ပြီးတော့ပီလောပီနံရဲ့အမုတ်ကိုတာကူစေ့ပြီးပါပဲစေ့တွေအဖြစ်လဲထုတ်လို့ပါတယ်ပီလောပီနံမုတ်ဖြစ်လို့ပေါ့ပီလောပီနံဟာလည်းတမန်ပီနံနေလို့ပဲမိုးထဲမှာစိုက်ပြီးတော့6လလောက်ကြာမှရိတ်သိမ်းရပါတယ်။ဒီလိုရလာတဲ့ဖီလိုပီနံတွေကိုရေပြောင်ဆေးရပါတယ်။ပြီးတော့အခွန်တွေကိုခွာပြေးရပါတယ်။အခွန်ခွာပြေးရင်တော့ဆက်တွေနဲ့ကြိတ်ချေလိုက်ရပါတယ်။ရလာတဲ့ကြိတ်ဖက်တွေကိုတော့ press တွေနဲ့ဖြီးပြီးတော့အရည်တွေကိုဆစ်ချရပါတယ်။အဲ့ဒီလိုဖြီးပြီးလို့လုံးဝ6သွားပြီဆိုရင်တော့အဖန်မုတ်တော့အောင်ပြန်လဲကြိတ်ချေပေးရပါတယ်။ဒါမှ tropical floor လို့ခေါ်တဲ့ဖီလိုပီနံမုတ်ကိုရရှိရလဲဖြစ်ပါတယ်။ဒီလိုရရှိလာတဲ့ဖီလိုပီနံမုတ်တွေကိုမုတ်ဖုတ်တဲ့နေရာတွေအခုစေရဘပဲစေတွေကစလို့ခေါက်ဆဲတွေထဲမှာလည်းထည့်သွင်းအသုံးပြုကြပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာတော့ပီလောပီနံကနေပြုတ်တဲ့ကော်မုတ်ပြုတ်တဲ့နည်းလေးကိုပြောပြပေးတော့မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုစောင့်မျှော်ကြည့်ရှုကြဖို့မေးပါတယ်နော်ကြည့်ရှုပေးတဲ့တော်လည်းအားလုံးကိုကျေးဇူးတင်ပါတယ်